စေတောတက်အိမ်မက်များလက်တွေ့တဲကအိမ်မက်ပုံမြင်တဲကဘဝအမိုးကမဲ့ဘတ်စကားမှတ်တိုင်လေးကဓမီးတိုင်ပေါ်မှာချိတ်ထားသည့်ဘတ်စကားနံပါတ်ပြဝိုင်းကြောင့်သာတိတာထင်ရှားနေရသည်သို့သောပရွက်စိတ်အုံတအုံနဲ့ခကြီးသွားလူရုများကစုပြုံတိုးဝှေ့ဆောင်ဆိုင်နေကြသည့်သင်္ကေတကြောင့်ညီသူတဦးတယောက်ကမြတ်ဓာတ်တိုင်ပေါ်ကိုမော့မကြည့်ပဲဒီနေရာမှာကားမှတ်တိုင်မှန်တိကျပြန်သည်စနစ်တကျတန်းစီထားခြင်းမဟုတ်တော့လဲလူအားလုံးလူလိုကကားလာရဘက်စီလှမ်းမြောက်နေကြပုံမှာရင်းတိုက်ထားသလိုဖြစ်နေသည်အများစု၏မျက်နှာမှာတော့ကဘာဦးလူတို့နေနှစ်လောက်ကိုမျှော်သလိုညီသည့်အချိန်လာမှန်းမသိသည့်ဘတ်စကားအားညှော်တော်သောနှင့်မောနေသည့်အမောကိုစင်ရင်ထားကြပြန်သည်ဒီလူအုပ်စုမျိုးတဲကိုအမျော်အင်အားဖြစ်ရန်ကျမသည်ဘတ်စကားကိတ်များစွာသို့ရောက်ခဲ့ပူပြီယခုထက်ထိလည်းကိုပိုင်ကဝယ်မစည်းနိုင်သည့်ကျမတို့မိသားစုမှာပြည်သူပိုင်ဘတ်စကားများကိုသာအားကိုးရမည်ဖြစ်ရာဘတ်စကားစီးရသည့်အထွေအကြုံမှာလက်ဆက်တင့်လွင်မည်ဖြစ်တတ်ကဲ့သို့ဘဝ၏ပုံရိပ်တစိတ်တည်းတာလည်းဖြစ်ပါသည်သို့တော့ထိုဆက်တော်တက်ကာလကတည်းကငါဘယ်တော့များကိုပိုင်ကဝယ်စည်းနိုင်မှာပါလဲဟုမတွေးမိပဲငါတို့စီမှာကြည်သူပိုင်းဘတ်စကားတွေကိုပို့ပြီးအကျိုးရှိရှိနဲ့အများပြည်သူတွေအဆင်ပြေပြေစီးနှင်းနိုင်အောင်ဘလို့များဖြည့်ရှင်းနိုင်မှာပါလိမ့်ဟုသာအဆင်တစိုက်တွဲတော်ခြင်းဖြစ်တည်ကလည်းကျမဤမပြေဆုံးနိုင်သေးသောအိမ်မက်တစ်ခုဖြစ်သည်ကျမဤဆယ်ကျော်သက်မတိုင်မီကာလလေးမှာပင်မော်လမြိုင်မှအဖိုးနှင့်အဖွာရန်ကုန်သို့ပြောင်းရွှေ့လာသဖြင့်ကျမတို့မိသားစုပဇွန်ဆောင်မှစမ်းကြောင်းသို့ပြောင်းရွှေ့ခဲ့ကြပါသည်အဖိုးအဖွားနဲ့အတူနေခဲ့ရခြင်းကလည်းကျမဘဝမှာအရေးပါသည့်အပြောင်းအလဲဖြစ်ပါသည်အဖိုးက1920ပထမတက္ကသိုလ်ကျောင်းသားတပိတ်မှာမော်လမြိုင်မှအထက်တန်းကျောင်းသားဘဝဖြင့်ပါဝင်ခဲ့သဖြင့်ကျောင်းထုတ်ခံရလိုက်ပြီးနောက်မိမိဘာသာတင်ယူပြောထောင်ခဲ့သောလူတဦးဖြစ်လာခဲ့ရာသူနှင့်လက်ပေါ်တည်းနေခဲ့ရသောဆယ်ကျော်တက်ကာလသည်ထူးခြားခဲ့ပြန်ပါသည်အထူးသဖြင့်ကျမသည်တခြားဆယ်ကျော်တက်များကဲ့သို့တွေးရတွေးစင်မတွေးပြောရပြောစင်မပြောတတ်ခဲ့တော့ထိုစဉ်ကအဖိုးမှာအသက်80နာကတ်နေပြီးသူ့ငယ်ဘဝအတွေ့အကြုံများနဲ့သူ့မိတို့တွေးခေါ်ရင်ဆိုင်ဖြစ်တန်းပုံများကိုပြောပြခဲ့ရာကျမအတွက်နမူနာပြုစရာဖြစ်မှန်းမသိဖြစ်ခဲ့ပါသည်။နေချက်လက်အောက်မှာသူ့မိတို့မိဘုံရက်တီခဲ့ပုံကိုပြောခဲ့ရာမှာသူ့ဖြည့်ရှင်းပုံများကိုကျမအသေးစိတ်မမှတ်မိသည့်အတိုင်းနာခံသည်လည်းမဟုတ်အာခံသည်လည်းမမြောက်သည့်သဘောတရားကိုမူသတိထားမိခဲ့ရပါသည်။သို့ဖြင့်အဖိုးဤတကယ့်ဖြစ်ရပုံမြင်များကကျမဤအနာဂတ်ဘဝရင်ဆိုင်ပုံကိုအတန်အသင့်လွှဲမိုးခဲ့ပါတော့သည်။ခေါင်းမီးလောင်ခဲ့ရသည့်စကြဘိုးဘဝအဖိုးကြောင့်ကျမသည်စာကိုတဲကြီးမဲကြီးဖတ်တတ်လာခြင်းကလည်းကျမဤဆယ်ကျော်သက်အိမ်မက်ကိုပြောင်းလဲစေခဲ့ပါသည်။ဆရာဝန်တယောက်ဖြစ်ချင်းခဲ့သည့်ငယ်အိမ်မက်မပြောက်ပြတ်သေးတော့လဲစာပေနှင့်ပတ်သက်သည့်အိမ်မက်တစ်ခုပိုမတ်တက်လာခဲ့ပါသည်။အဖိုးကပေရင်ကျန်စေကျန်ကဏ္ဍဝင်ဝိထုကြီးများမှအစစာအုပ်မှန်သမျှကိုမြန်မာအင်္ဂလိပ်နှစ်ဘာသာဖြင့်ဖတ်လေ့ရှိသည့်အပြင်နေ့စဉ်ထုတ်သတင်းစာကိုပင်မာတိကာမှအစဖတ်တတ်ခဲ့သောမှတ်စုစာအုပ်အနားမှထားပြီးစာဖတ်သူဖြစ်ပါသည်သူစာအုပ်ဗီဒီယိုကိုစတင်မိတ်ဆက်သည်မှစပြီးစာအုပ်စာပေတို့၏ဩစာသည်ကျမ၏ဆယ်ကျော်သက်ဦးပိုင်းကာလကိုလုံးဝအုပ်သုံးလွှမ်းမိုးအနားယူသွားခဲ့ပါတော့သည်အင်ရှိစာအုပ်နဲ့မတင်းတိမ်နိုင်ခဲ့သလိုအဟားဆိုင်မှရရှိသောခစ်ပေါ်မဂဇင်းဝတ္ထုများနဲ့လည်းမကြည်နက်နိုင်ခဲ့သောကျမမှာဆွေမျိုးညာတကာနှင့်မိတ်ဆွေတန်ခါဟတို့ကသူတို့ကိုယ်ပိုင်အိမ်လွင်စာကြီးတိုက်ကလေးများကိုသုံးဆွဲခွင့်ပြုသည်နှင့်နေ့စဉ်မပြတ်ထိုင်လဲဖက်အိမ်လဲငှားသည့်ပရိသတ်ဖြစ်ခဲ့ပြန်ပါသည်လမ်းပေါ်မှာပြေးလွှားခုံပေါက်ကစားရသည်ကိုမမောခုံမင်သည့်အရွယ်မှပြိုပေါ်ဝင်သည့်အရွယ်ရောက်လာချိန်တွင်စာပေဤဆွဲဆောင်မှုနှင့်ဩစာကိုညီတို့မျှမယုံထွက်နိုင်ခဲ့သောကျမသည်အိမ်တွင်ပုံစာချဘိုးတစ်ယောက်ဖြစ်လာကလူပြိုအပြိုတဘာဝအပြုမူအားလုံးကိုမတိကျွံ့ကြော်လွန်ဖြစ်ခဲ့ပါတော့သည်ညာလုံးပေါက်စာဖတ်ခြင်းဖြင့်တစားစကျမ်းမာရေးချုပ်ရင်းလာသောကျမကိုစိုးရင်ကညနက်နက်မှကျမအခန်းမင်းနေနေလျင်လှမ်းအော်ပြီးတတိပိတ်ခံရတတ်သောကြောင့်ဆောင်းကိုကောင်းမီးချုံကမိအိမ်ကိုရင်ခွင်ထဲထည့်ပြီးစာဖတ်ရာမှသဘင်တွေမီးလောင်ခဲ့သွားမှုသည့်ဆယ်ကျော်တက်ကျမမှာစာအုပ်တအုပ်အုပ်ကိုမထိမကိုင်းမဖတ်မရှုနေလျင်ကျင့်မှုကြီးတစ်ခုကျွန်းလွန်နေမိသည့်အလားစိတ်ချောက်ချားတတ်သည့်စိတ်တသာလည်းရှိလာခဲ့ပါသည်ခလေးဘဝမှာကိုလက်လှူရှားကစားရသည့်ကစားနည်းမျိုးစုံကိုမောင်လေးနှစ်ယောက်နှင့်အတူပြောင်းဆန်အောင်ဆော့ကစားခဲ့ရာမှအပြိုပေါ်ဝင်သည်နှင့်
စပိတ်ဤညှို့တက်ကိုကြုံရသောအခါမလုံမရှားငြိမ်သက်သွားခဲ့ပြန်ပါသည်အမှန်တော့ကျမမှာမောင်နှယောက်နဲ့အတူကြီးပြင်းခဲ့ရသည့်အတွက်ယောက်ျားလေးတစ်ယောက်အသွင်ပြုမူနေထိုင်ခဲ့ပြီးကိုကိုကိုလည်းမိန်းမတစ်ယောက်အဖြစ်မမြင်နိုင်ခဲ့မိန်းကလေးတစ်ယောက်ဤအစဉ်အပြင်မျိုးကိုလည်းလုံးဝစိတ်မဝင်စားခဲ့သူသာဖြစ်ပါသည်ထိုစဉ်ကမြန်မာပြည်မှာခေတ်စားခဲ့သောရုရှားယတစာပေနှင့်အခြားလဝဲလျာစာပေများကိုဖတ်ဖြစ်ခဲ့တော်လဲကျမကိုပို့ပြီးဆွဲဆောင်နိုင်ခဲ့ဒီမှာဗုဒ္ဓစာပေဖြစ်ခဲ့ခြင်းကလည်းကျမ၏ဆယ်ကျော်သက်အိမ်မက်ကိုအယောင်ဆန်းတွေချေမှုန်းပေးခဲ့ပါသည်ဘာသာရေးစာပေဖတ်ရမှာလဲမိမတို့အတွက်ညှို့ဆုံထားသည်များကိုကြော်ဖတ်ပြီးယောက်ျားကောင်းတို့ကြင်ကြံအပ်သည့်စိတ်ဓာတ်နှင့်အပြုအမူမျိုးကိုတော့မှတ်စုထားကိုယူသလိုလိုက်နာနိုင်အောင်အစွမ်းကုန်အားထုတ်တက်ခဲ့ပြန်ပါသည်ကြကြရရဖြစ်အောင်စူးစမ်းနေသည့်ကျမ၏ရုပ်ခန္ဓာမှာနူးညံ့တိမ်မွေ့သည့်အပြုမှုမျိုးမရှိတော့လေဘာသာရေးစာပေကကျမ၏နှလုံးသားကိုတော့တိမ်မွေ့အောင်ထုတ်ကင်ထားနိုင်ခဲ့ပါသည်ကျမဘာသာရေးစာပေကိုစတင်ဆွဲလန်းခဲ့သည်မှာဆရာကြီးဥတုခ၏မြစ်တာတုတ်ဖြစ်ပြီးထိုစဉ်ကစစ်ပြန်မဂ္ဂဇင်းတွင်အခန်းဆက်ပါးစီကိုလာစဉ်စောင့်ဖတ်ခဲ့ရပါသည်မြစ်တာကိုရွတ်ဖတ်သည့်တုတ်တန်သဘောထက်လိုက်နာကျင့်သုံးရမည်ဖျားဟောကျင့်စဉ်အဖြစ်သဘောကျကြည်ညိုပွဲဖြစ်အောင်ရေးထားသည်ဖြစ်ရာဆယ်ကျော်တက်ကျမမှာအပြည့်ဝမဟုတ်သည့်တိုင်ဘဝတသက်တာအတွင်တော်တော်များများကိုလိုက်နာနိုင်အောင်ကြိုးစားလိုစိတ်များဖြစ်လာခဲ့ရပါသည်မြစ်တာတုတ်စားသားများကိုဖွင့်ဆိုရှင်းပြရမှာကျမရင်ကိုထိစေခဲ့သောဝါကျများအတော်ကိုများပြားလှပါသည်မုဒုကိုဆွဲလန်းလာခြင်းကိလေသာအားလျော်စွာလူတိမခံနိုင်သောကိုနှုတ်အမူအရာများနှင့်မိမိတို့ကိုမိမိတို့ကြည်ညိုမရနိုင်သောအခါဝယ်ဗုဒ္ဓ၏အလိုတော်ကြမဟုတ်သေးသောတွေးပြုပြင်နိုင်မှသူ့ဟူစုဖြစ်မယ်လို့ဟောတော်မူသည်ဆိုလိုတာကသူတပားကမိမိကိုကြည်ညိုခံနိုင်ဖို့ထက်မိမိကိုမိမိကြည်ညိုနိုင်အောင်တိတ်ခါရှိရမည်ဖြောင့်မတ်ရမည်သူတပားကိုလည်းကိုကမလိမ်နဲ့ကိုကိုကိုလည်းပြန်မလိမ်နဲ့ပေါ့မေတ္တာတုတ်ဒုက္ခစာ29မှန်သောကိစ္စမှာနုနုနဲ့ကို့အလိုကိုမြဲမြံစွာစုပ်ကင်ထားတာဟာမုဒုရဲ့သဘောပဲမေတ္တာတုတ်ဒုက္ခစ50ကာယကံဝစီကံမုဒုဖြစ်ပြီးမနောကံမုဒုမဖြစ်လျင်တော့ကြံတဲ့နှစ်ပါးရဲ့မုဒုတွေဟာအယောင်ဆောင်တာပဲလူဘောလူဇော်လောက်တာတွေပဲဖြစ်သွားလိမ့်မယ်မေတ္တာတုတ်ဒုက္ခစ89ဘသူကဲ့ရဲ့ကဲ့ရဲ့ဖျားမကဲ့ရဲ့အောင်လေဆရာတော်ဥပုပ်မေတ္တာတုတ်ဒုက္ခစာ121ဖေဖေယူတော်မူကကျမတို့မိသားစုကိုထမင်းဝါယုံသာစွန့်နိုင်သဖြင့်အပြိုပေါ်ဝင်လာသောဆယ်ကျော်တက်ကျမမှာသူများတကာလိုလှပခင့်မီစွာဝိစဉ်သုံးဆွဲနိုင်သည့်အနေအထားမရှိသည်ကိုကောင်းကောင်းသဘောပေါက်ခဲ့ပါသည်မေတ္တာတုတ်အဟောအယရောင်ရဲတင့်တယ်သူဖြစ်အောင်ကြိုးစားဖို့မှလည်းဆယ်ကျော်တက်လူအင်းနှင့်ဝင်မကျဖြစ်နေခဲ့ပြန်ပါသည်နောက်ပြဿနာတစ်ခုကကိုကိုကိုလည်းကြည်ညိုခြင်းဖျားအကဲ့ရဲ့ကိုလည်းမခံခြင်းဆိုသည့်စိတ်ဖြစ်နေခြင်းပဲဒီလိုနဲ့ဆယ်ကျော်တက်ကြမအဖို့အိမ်ဤကြက်တီးသောစီးပွားရေးအခြေအနေအရမဖြစ်မနေတင်းတင်ရောင်ရရမည်အနေအထားကိုမင်းလျော့နိုင်မည်ဆယ်ကျော်တက်လိုအင်းတွေကိုနှစ်နှစ်ကာကာကြီးလှစ်လျူနိုင်မည်နီလန်းကိုကြံစားရပါတော့သည်တနည်းကိုနှစ်နှုတ်မှာအခြေအနေအရတင်းတင်တင့်သည်မှုတင်းတင်ရသည့်အယောင်ဆောင်တင်းတင်မှုမဖြစ်ရအောင်ချုပ်ချုပ်တီးတီးခံရခြင်းထက်စိတ်ထဲမှာနှစ်လိုကျေနပ်စွာရောင်ရဲနိုင်ခြင်းဖြစ်ရအောင်ကြိုးစားရပါတော့သည်မိမိကိုယ်ကိုလည်းညာရမကြဖျားဟောကိုလည်းကျင့်သုံးရကြဆိုသည့်နိလန်းကိုစဉ်းစားရသည်မှာဆယ်ကျော်သက်တယောက်အဖို့စိန်ခေါ်မှုတရက်ပင်နောက်ဆုံးမှာတော့ဖျားဟောပထာစာရီထေရီအထုပ်ပတိကပင်ကျမကိုအကောင်းဆုံးအဖြေထုတ်ပေးခဲ့ပါသည်ပထာစာရီထေရီကိုအားကြခြင်းပထာစာရီထေရီမှာအများသိကြသည့်အတိုင်းလင်းသေးတာဆုံးမိဘနှင့်မိသားစုအလုံးစုံကတကိုယ်တော်ကြံရေးချိန်မှာအဝတ်စားပင်မကတ်နိုင်အောင်ရွတ်သွတ်သွားခဲ့ပူပါသည်မြတ်စွာဘုရား၏တရားရည်အေးကိုနာကြားရသည့်နောက်သောတာပန်အဖြစ်ကိုချက်ချင်းရကအရိယာအဖြစ်သို့ရောက်ခဲ့တော်လဲထိုခဏမှာပရာစာယီ၏အပြောင်းလဲကိုမတိကြသူတို့ကမြတ်စွာဘုရားကိုဖူးမြော်နေသည့်ကအဝိမက်ကိုပလာနှင့်မို့မသိလျော့ဟုဆိုခဲ့ကြပါသည်သို့သောအရိယာအဖြစ်သို့ပြောင်းလဲသွားပြီဖြစ်သောပရာစာရီမှာယတနာ၃ပါးသည်ဟူသောပန်းကင်ကို၎င်း၅ပါးတိလာသည်ဟူသောခါဝုပစိုးအဝတ်တန်စာကို၎င်းတဒါတိလတုတ္တစာက
ပညာဟီရိအော်တပဖြစ်သည့်သူတော်ကောင်းဥစ္စာခုနှစ်ဖြာသည်ဟူသောကြောင်းမြတ်အစဉ်တစားတို့ကို၎င်းစင်ញံထားပြီးဖြစ်သည့်အတွက်ပဂရိအဝိစားမဲ့နေသည့်တိုင်တင့်လျော်လျှောက်ပတ်နေသည်ဟုပြန်လည်ခြေပထားသည်ကိုဖတ်လိုက်ရသည့်အခါကျမအတွက်ဘဝနေနီးထိုင်နီးကိုရခဲ့ပါတော့သည်ထို့နောက်ပန်းပန်ဖို့မတွေ့ပဲတရဏဂုံတည်ဖို့သာတွေ့တတ်ခဲ့သောအဝိအစဉ်အဆန်းတွေဝယ်ဝေးရဖို့မတွေ့ပဲငါးပါးတီလာလုံးမို့တွေ့ရသည်မှာကျမတယောက်တည်းခွန်အားနှင့်တန်ဆွမ်းသည့်ကိစ္စဖြစ်တတ်ခဲ့သောကျမအတွက်အတော်ကြီးတတောင့်တတားရှိစေခဲ့ပါသည်သူတော်ကောင်းဥစ္စာခုနှစ်ဖြာလုံးကိုမဖြည့်စည်းနိုင်သေးမပိုင်ဆိုင်နိုင်သေးတော်ညာတနခါအမွေးနန်းသာအစရွှေငွေစိန်ကြောက်အစုံဆယ်ကျော်သက်သမီးပြိုတို့စင်ရင်သုံးဆွဲခြင်းသမျှတို့ကိုနှစ်နှစ်လိုလိုလှစ်လျူရှုနိုင်ခဲ့ပါသည်ဒုံလဘတိလရှင်ဝချင်းဆယ်ရက်တရားစခန်းဝင်ခြင်းတို့ကိုဆယ်ကျော်တတ်ဘဝမှာအာထုတ်ဖြစ်ခဲ့သည်ကလည်းကျမအတွက်အကျိုးများခဲ့ပါသည်တာသနာပေါင်းမှာမြည်တို့ကြင့်ကြံနေထိုင်ရသည်ကိုကိုရိကြုံရတဲ့ကဲ့သို့ဝိပဿနာကမ္မထမ်း၏အခြေခံကိုလည်းကောင်းကောင်းလေ့ကျင့်ခွင့်ရခဲ့ခြင်းသည်နောင်ထောင်တွင်းတွင်တရားအာထုတ်ဖြစ်သောအခါကြီးစွာသောအထောက်အကူကိုဖြစ်စေခဲ့ပါသည်ဒုံလဘတိလရှင်ဝိခေစင်ကဘဝမှာနောက်ထပ်ဖြစ်စင်တာတွေမရှိတော့လောက်အောင်ခံစားရပြီးလူပြန်မထွက်ခြင်းသည့်စိတ်အထိဖြစ်ခဲ့ဘူးတော့လေအလွန်အကျိုးမပြင်းထန်ခဲ့ပေထို့နောက်မှာနေတိုင်းရှစ်ပါးသီလနှင့်နေတလို့နေနိုင်အောင်ကြိုးစားသွားနိုင်လျင်လောကအကျိုးဓမ္မအကျိုးနှစ်မျိုးစလုံးထမ်းနိုင်သည့်ဘဝမျိုးကိုဖန်တီးနိုင်မည်ဟုအိမ်မက်တစ်ဖြစ်လာရမှဆယ်တန်းကျောင်းဖွင့်အမီလူထွက်ဖြစ်သွားခဲ့ပါသည်နောက်ဆုံးတော့ကလောင်ကင်မီတဖက်မှာလဲလစဉ်ထုတ်မဂဇင်းတချို့ကိုဆွဲလန်းတစ်ထက်ဆွဲလန်းလာပြီးစာပေကိုကိုရိုင်းဖန်တီးလိုစိတ်ကပြင်းပြလာခဲ့ပါသည်ထို့ပြင်ထိုစဉ်ကမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီ၏တည်ရင်အမှောင်ချမှုကြောင့်ကဘာမှာဘာဖြစ်နေသည်ကိုဟုတ်တိပတ်တိမသိခဲ့ရတော့လဲဖတ်ခွင့်ရသမျှစာပေထဲမှနိုင်ငံခေါင်းဆောင်များနိုင်ငံကိုတည်ထောင်သူများတော်လှန်ရေးတပါးများငြိမ်းချမ်းရေးတပါးများအားလုံးကိုအားကျစိတ်ကလည်းရှိခဲ့ပြန်ပါသည်သူတို့တွေနဲ့ထူထဲလေးပင်သောအထုပ်ပတ္တိမျိုးရှိကျင်ခဲ့ပါသည်ထို့သောကျမမှာကိုပိုင်အတွေ့အကြုံဟူသည်၍ဘာမှမေမေရရမရှိခဲ့သည်တခုကံကောင်းသည်ကကျမတို့မိသားစုမှာစာအိုကြီးလာသည့်အလျောက်မေမေကကိုပိုင်ကျူရှင်လေးဖွင့်ပြခဲ့ရမှပဝင်းကျင်ကိုပုံမှန်ထိတွေ့ခွင့်ရလာခြင်းပဲအထက်တန်းကျောင်းနှင့်တက္ကသိုလ်စက်ကြားကာလတချို့မှာစာအုပ်ပုံနဲ့ခေါင်းဆိုင်ထားခဲ့သလိုမွန်ဂျိုမှသည်အလယ်တန်းအထိအရွယ်ရှိကျောင်းသားကျောင်းသူ60ကျော်ကိုလည်းဆရာလုပ်ခဲ့ရပြန်ပါသည်စမ်းကျောင်းမှနေကပဇွန်တော်မှကျူရှင်တွားပြရသည့်အတွက်ကြည်သူပိုင်းဗစကားများနှင့်ရင်ပါခဲ့တကယ်တော့ရန်ကုန်မြို့ကိုလည်းပုံမူမြင်တွေ့ခွင့်ရလာခဲ့ပါသည်ဆိုရှယ်လစ်ခေတ်ဆယ်ကျော်သက်မှုဒီထက်ပိုပြီးနိုင်ငံအကြောင်းစိတ်ငုတ်ခွေမတားခဲ့တော့လဲကျမကောင်းကောင်းသဘောပေါက်ခဲ့သည်မှာကျမတို့လူမှုအဖွဲ့အစည်းဤမပြေလည်မှုနှင့်စင်ရဲမွေးတည်မှုပင်တခြားကမ္ဘာနေရာတချို့မှာမြင်မြပြည်လည်နေသည်ကိုမသိခဲ့တော့လဲကျမနားမှလူတွေမပြည်လည်သည်ကိုတော့ကျမသိခဲ့ရသည်ကျမကိုယ်တိုင်မပြည်လည်သည့်မိသားစုမှာရှိနေခဲ့သည်ပြောရိုးပြောစဉ်မရှိမရှားဟုပြောရမည်အနေထားမှာရှိသည့်တိုင်မပူမလျံဟုဆိုရမည်မိသားစုဘဝမှာကျမကျင်လည်ခဲ့သည်မို့ကျမ၏ပဝန်းကျင်မှာလဲထုံနှင်းနှင်းနေအစိုးရဝန်ထမ်းမိသားစုဘဝများစွာနှင့်လလုံးလဆာမိသားစုဘဝများစွာအကြောင်းကိုသာတိကွင့်ရသည့်အတွက်လဲတွေ့ကြုံရသမျှနှင့်တွေးခေါ်မိသမျှတို့ကိုစာပေအဖြစ်ဖန်တီးလိုစိတ်ဖြစ်လာခဲ့ကဝိထုတို့တွေရေးစာပြုလာခဲ့ပါသည်ကိုကိုကိုမညွညင်ဖြစ်အောင်ကြိုးစားလေးရှိသောကျမကကျမ၏ပဝန်းကျင်ပုံရိပ်များကိုအခြေခံကဝိထုတို့များစတင်ရေးပြလာခဲ့ပါသည်ထိုဝိထုတို့တွေကိုမဂဇင်းတိုက်တွေစီပေးပို့ရန်ကြိုးစားခဲ့ရမှကျမစေကျော်တန်နှောင်းဘဝပုံရိပ်သည်တမျိုးတမည်ပြောင်းလဲလာခဲ့ပါတော့သည်အိမ်မက်များကိုဖမ်းဆုပ်ခြင်းလူမယုံသည့်စာရေးဆရာမဘဝကျဲကျဲတောက်နေပူနေသည့်နေရောင်အောက်မှကန္နာရစူးပင်များကခြေကားရလက်ကားရနှင့်နေပူကြောက်လှန့်ခံရသည့်အတွင်ဖြစ်နေခဲ့တော့လဲအရွယ်ဖားဖားဝေနေတတ်သည့်ထနှောင်းပင်နှင့်တမာပင်ကြီးများ၏အရိပ်ကတော့အဝေးမှခီးသွွားဧည့်သည်များကိုချွေးသိပ်ပေးဖို့လက်ရက်ခေါ်နေသည်ယောင်မျက်စိတဆုံကျဲပြောသည့်အေယာဝရီမြကန်းပေးမှာရာကနန်းမျှသောဖျားစေသည့်အဆူဆူကအေးချမ်းတပ်ပေစွာမအေးချမ်းကြသည့်ကပကံသူပကံသားများနိုင်ငံသားနှင့်ပြည်တွင်းခရီးသွားတွေကိုမိခိုပြီး
ဒေတာထွက်ကုန်ရွန်းတယ်လုပ်ငန်းနှင့်ရှင်သန်နေရသည့်ပကံသည်1989နှောင်းပိုင်းတွင်ဧည့်လာကျဲရမှစီးပွားရေးအဆင်မပြေဖြစ်လာခဲ့သည်။ကျမက1986မှာလဝါပေခရီးစဉ်အဖြစ်ပကံညာဦးမှာတက်လာတာနေခဲ့ပြီးနောက်ပကံနောက်ခံဝိထုတိုများစွာကိုရေးပစ်ခဲ့ပြီးပကံကိုလည်းတစ်နှစ်တစ်ခေါက်သွားပစ်ခဲ့သည်။1989နှောင်းပိုင်းငွေဆက်ကူများတရားမဝင်ဖြစ်ပြီးစတွင်ပကံကိုတစ်ခေါက်ပြန်ရောက်တော့စိတ်မချမ်းမြေ့ဝဲမြင်ကွင်းတွေကိုမြင်လာခဲ့သည်ဘသူကဘလို့စသည်မသိပကံမှာရွှေတူးရရသည်ဟုဆိုကအိမ်တိုင်းလူလူကရွမထိုးကြတော့ပဲရွှေကျင်ဖို့ပြင်လာကြသည်ဒီလိုနဲ့ပကံဝင်းကျင်မှာဘောပေါက်လာသလိုတစ်ဆေးနှင့်ရွန်းထိုးအပ်ကိုသာကင်ခဲ့ကြတော့ပကံသူပကံသားတွေကအခုတော့ညေတူးညေတဲ့ညှော့စင်ရွှေကျင်လှုပ်လာနေကြသည်ပကံကိုချစ်တော်ကျမအဖို့ရေးစရာတုလျက်အရေးခက်လာသောပကံအဖြစ်ကိုကြည့်ရင်ကြည်ကွဲကြရသည်အိမ်မက်မဟုတ်သောဒီလိုဒုက္ခမျိုးတွေကိုကျမတို့တိုင်းရင်းသားမွန်တော်မသားချင်းတွေဘလို့များနှင့်ဘလောက်ထိခံစားနေရသလဲဆိုသည့်အမေက20ဇွန်းစကျမကိုခေါင်းခဲစေခဲ့ပြီးအမှန်တော့19နှစ်20 21နှစ်1985 86 89ကာလများသည်ကျမ၏ငယ်ဘဝမှာအလို့အများဆုံးလုပ်ဖြစ်ခဲ့သည့်ကာလများဖြစ်ခဲ့သည်စေးကြောင်းမှာလည်းအရေးကြီးသည့်စာသင်နှစ်များဖြစ်ခဲ့ပြီးဝိထုရေးနေအပြင်စာတွေဖတ်နေသဖြင့်ကျောင်းစာမှာညံသွားရသည်ဆိုသည့်အဖြစ်မျိုးအဖြစ်မှတ်ခံနိုင်သောကြောင့်ကျမမှာစေးကြောင်းမှာလည်းအမှတ်ကောင်းကောင်းနဲ့ထူးထူးချွန်ချွန်အောင်ဖို့စူးစမ်းဖြစ်ခဲ့သည်စူးစမ်းသလောက်လည်းအရာထင်ခဲ့သည်စာပေလောကဘက်မှာလည်းတလာတဲ့မဂဇင်း3 4အုပ်မှာကျမ၏ဝိထုရိုများတစ်ပြိုင်တည်းပေါ်ပြလာခဲ့သည်တာမန်ပြည်သူတို့၏ဘဝကိုလည်းထင်ဟပ်ရေးဟန်လဲတီးကြဖြစ်ခါတွေးစရာလဲအမြဲခြံထားတတ်သည့်ကျမ၏ဝိထုတို့များကိုကလောင်ကြီးကလောင်ဟောင်းများကိုယ်တိုင်ကတတိထားစောင့်ဖက်လာခဲ့ကြသည်ကျမ၏စာဖတ်လောဘကြောင့်ကျမမှာအရွယ်ထက်ရင်သောစာပေများကိုသာဖတ်ရှုဖြစ်ခဲ့ရာရေးပြသည့်အခါမှာလဲစဲကျော်တက်လွန်တယောက်၏အတွေ့အရေးမျိုးနှင့်မနှီးဆက်ပဲဖြစ်နေခဲ့ပါသည်အချို့လူများကကျမကိုယ်တိုင်ရေးသည်ဟုပင်မယုံကြည်ခဲ့ကြပေထို့သောတန်တရာဖြစ်ခံခဲ့ရခြင်းမှာလဲကျမကိုကျွတ်ဆက်တော့ကောင်းပါလေအဖြစ်တို့တွန်းပို့ခဲ့ပြန်သည်မိမိကိုယ်တိုင်တွေးခေါ်ဖန်တီးထားသည့်ဝိထုများကိုစာပေတန်ဖိုးဖြင့်မဝေဖန်ပဲဒီရရွယ်ကဒီလိုရေးနိုင်တာဟုတ်မဟုတ်ရဲ့လားဟုတန်တရာဖြစ်ခံရသောအခါမိမိ၏အရွယ်ထက်ရင့်ကျက်နေသည့်အတွေးနှင့်အရေးကိုမိမိဘာသာတတိမထားမိခဲ့ပဲကျမကိုမှတန်တရာဖြစ်ရကောင်းလားဟုဒေါသတွေကြီးပစ်ခဲ့သည်အလားလာရှိသည်ကိုရိပ်မိတော်လဲဖေးမတွေးခေါ်ဖို့ထက်တပည့်မွေးဖို့ကြံခဲ့သည့်ကလောင်ကြီးချို့ကိုတွေ့ရသည့်အခါမှာတော့ငငယ်ကမှတ်ဆွဲနေသည့်စားသားတချို့ကိုဇုတ်ကိုကားပစ်ခဲ့သည်ထီကယုံနှွယ်သည်အတာရာကန့်ကြီးသောအခါကြုံသွားတတ်တော်လဲအလွန်ဖိညက်သောအခါမူစူးဖြင့်ထိုးတက်ကဲ့သို့ဆရာမိဘစသောသူမြတ်တို့အားမုဒုကုံဖြင့်ကိုင်းညွန့်အပ်တော်လဲကောက်ချစ်ဆင်းလဲသောလူယုံမာတို့အားမူမကိုင်းညွန့်ပဲတောင့်တင်းခတ်မာရမည်ဆရာညာနာအပျော်မြတ်တာတုတ်ဒုက္ခစာ54အမှန်တော့သူတို့ထက်မကရုံးမှာကောက်ကျစ်သူတို့ကိုမကြုံမှုသေးသည့်အတွက်ကျမမှာစိတ်ခံစားမှုအရထိုကလောင်ကြီးအချို့ကိုတောင့်တင်းခတ်မာစွာတုံ့ပြန်ပစ်ခဲ့သည်လူချင်းဆက်ဆံမှုစရာပင်မလိုပဲသူတို့ရေးသည့်စာကိုကျမမလေးစားနိုင်သည့်အားလျော်စွာထိုလူကြီးများနှင့်အတိအကျွမ်းမဖြစ်လို့မိတ်ဆက်ပေးစရာမလိုဟုပြောဆိုခဲ့ဘူးသည်မူအရမဂဇင်းတို့မှစာမူလာတောင်းနေရင်လေသူတို့မဂဇင်း၏ရည်ရွယ်ချက်ကိုပြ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 မပြောနိုင်လည်းရင်ကျမ၏စာမူကိုမပေးနိုင်ဟုတုံ့ပြန်ပြစ်ခဲ့သည်ထို့ကြောင့်ဖြူတကောင်လိုစူးရည်နှင့်ကလောင်ရှင်အဖြစ်သူတို့ဘက်မှလည်းပြန်လည်တုံ့ပြန်ခဲ့ကြသည်စာမူကားဖြင့်ကျောင်းလာကပေးနိုင်တကဲ့သို့ခရီးတိုးထွားဇယိတ်တို့နှင့်မိသားစုအတွက်တူလီမုတ်ဆပံ့ပိုးနိုင်ပြီးမို့မုဒုတွေရောပါလာသည့်ကျမကိုကျမအပြစ်မမြင်တတ်ခဲ့ငယ်အိမ်မက်မှာမပါခဲ့တော့ပုံရိပ်ကိုကျမပိုင်ဆိုင်ခဲ့တော့လေငယ်အိမ်မက်ကဖြစ်ချင်ခဲ့သောအရာတွေလည်းဖြစ်တင်သလောက်ဖြစ်နေပြီးမို့ပဝင်းကျင်ဤချီမွန်ခြေကြောက်မှုမှန်သမျှကိုကျမလှစ်လျူပြစ်ခဲ့တော်သည်သူတေသနစာရန်လာတိုင်စာလာတဖက်မှစေးကျောင်းသူဘဝမှာလည်းနောက်ဆုံးနှစ်အပိုင်းကကြီးကြည်သူကျမရေးဘာသာအတွက်လိလာရေးခရီးသွားရမှနေမျိုးရီမှာကျမရေးဝန်ထမ်းများကထင်းတလို့ကျဲနေကြသည်ကိုမမြင်ကိုတွေ့ဖြစ်လာခဲ့သည်မြို့နယ်ဆရာဝန်ကြီးကကျမ်းမာရေးဆိုင်ရာကိန်းဂဏန်းတွေကိုအထက်သို့တင်ပြရာတွင်ကြိလှအောင်ညာဝါတွက်ချက်နိုင်ရန်သူ့ကားဒရိုက်ဘာကိုစေခိုင်းခြင်းအား
မြင်ခဲ့ရတကယ်တော့ကြေးရွာကျမ်းမာရေးအဆအဦးစောက်ဖို့ဆိုကအလှူခံပြီးသူ့အိတ်ထဲထည့်နေသောကြေးလက်ကျမ်းမာရေးမှုနှင့်လည်းအခြေတင်စကားများဖြစ်ခဲ့ပြန်သည်ဒီတော့တာမန်စေးချောင်းသူတို့ဦးဤဆောင်မေးပွဲအတွက်တင်သွင်းသောစာတမ်းမှာတိုင်းစားသဘောမျိုးဖြင့်တပ်ဝင်လာခဲ့ပြန်သည်ဒီလောကမှာလည်းကျမသည်ဆောင်ဝဲအောင်လျင်ပြီးရောဟုဆိုကတက်ဆိုင်ရာကပေးသည့်အချက်လက်များနှင့်စာရန်ရေးပြီးအောက်ခြေမှာဘာလို့လို့မတိကျင်အောင်ဆောင်လိုက်ကြသည့်ထုံနှန်းစင်လာကိုဖောက်ဖျက်သူဖြစ်ခဲ့ပြန်သည်ထိုစင်ကမှန်ဖို့နှင့်သူများတကာကိုကိုလိုပဲမှန်နေဖို့ကလွယ်ပြီးဘာမှအပေါ်မတွေးတက်ခဲ့သဖြင့်လဲကျမသည်ဆုံးပြုတယောက်ဖြစ်နေခဲ့ပြန်သည်ထို့ဖြင့်ထိုစင်ကလေးကကျမ၏အိမ်မက်သည်အထုကုသမားတော်တဦးဖြစ်ကလိုအပ်မည့်နေရာဒေသများတွင်စေကုသောမှုတာဝန်ကိုထမ်းဆောင်ရေးနှင့်မလုံလောက်တော့ပဲအများပြည်သူများအမှန်တကယ်အားထားနိုင်မည်ကျမ်းမာရေးစောင့်ရှောက်မှုကိုကိုယ်တိုင်ဖန်တီးတည်ထောင်ရေးဖြစ်လာခဲ့ပြီသည်ထိုစဉ်ကခရယိုးယိုးအိမ်မက်ခဲ့သည်မှာအခမဲ့ဆေးရုံဆေးကန်တစ်ခုတည်ထောင်နိုင်ရေးပင်ပဝင်းကျင်ကိုမျက်ခြေမပြတ်ထိုကာလများမှာကမ္ဘာအကြောင်းကိုမြန်မာစာလယ်ဇင်းတို့မှအတန်အသင့်ဖော်ပြခွင့်ရလာခြင်းမှုပါကစ္စတန်မှဘာနာစီယာဘူတိုဖိလစ်ပိုင်မှကိုရာဆန်အကွီနိုစသည့်အမျိုးသမီးတွေအကြောင်းကိုတည်ခွင့်ရတဲ့ကဲ့သို့ဆိုဗီယက်ပြည်ထောင်စုမှဂေါ်ဘာချော့၏ပယ်ရီစတိုက်ကာနှင့်ဂလတ်စနော့ဖ်တို့ကိုလည်းမြည်ခွင့်ရခဲ့သည်ထိုစဉ်ကမြန်မာပြည်မှာအင်တာနက်မရှိသေးသည်မို့သတင်းတွေကိုဖြစ်ဖြစ်ချင်းမဖတ်နိုင်ခဲ့တော့လဲတည်တင်းတလောက်တော့တည်ခွင့်ရခဲ့ကြသည်မြန်မာပြည်တနင်္သာရီမှာလည်းစာပေဟောပြောပွဲတွေချင်းချိတ်တဲ့ကျင်းပခွင့်ရနေခြင်းဖြစ်သည်ထိုစဉ်ကစာရေးဆရာကြီးများ၏တာဝန်ကျေနပ်စွာသောစာပေဟောပြောပွဲများမှတဆင့်စာဖတ်ပရိသတ်နှင့်တကွပရိသတ်အားလုံးကိုနားမျက်စိဖွင့်ပေးခဲ့သည်ထို့စဉ်ဟောပြောပွဲများမှပရိသတ်ထောင်နှင့်ချီပြီးတက်ကြသည့်အထိအောင်မြင်စီကားခဲ့သည်ကိုစုအဖွဲ့နှင့်ကိုစာပေဆွေးနွေးဟောပြောပွဲတွေလည်းရှိခဲ့ပြန်ရာကိုကမတိဖြင့်မဖတ်ဖြစ်လိုက်သောကဘာတရင်ရှိလျင်ပင်အကြကြီးမျက်ခြေပြတ်မနေဖြစ်တော့သို့နှင့်စာဖတ်ရင်းစာရေးရင်းကဘာကြီးအကြောင်းပိုတိလာခဲ့ပြီးကမ္ဘာဖွံ့ဖြိုးမှုအ ਨੇ ဆုံးနိုင်ငံဖြစ်သွားခဲ့သောကိုနိုင်ငံ၏ဖြစ်ရပ်ပေါ်မှယူကျုံမရဖြစ်တက်လာခဲ့ပြီးထိုစဉ်ကမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီဥက္ကဋ္ဌလည်းဖြစ်နိုင်ငံတော်သမ္မတလည်းဖြစ်သောဗိုလ်ချုပ်ကြီးဟောင်းဦးနေဝင်းနှင့်ပတ်သက်ပြီးတီတိုဝေဖန်တန်တွေကလည်းတစစကြဲလောင်လာခဲ့သည်သူကလည်း1989ဩဂုတ်လ10ရက်နေ့ကပါတီအစည်းအဝေးမှာအပြောင်းလဲနှင့်ပတ်သက်ပြီးတစုံတစစတင်ပြောကြားလာခဲ့သည်ဒီကြားမှာ1989စက်တင်ဘာလ5ရက်နေ့တွင်ငွေစက္ကူများကိုတရားမဝင်ကြေညာခဲ့ရမှတက္ကသိုလ်ကျောင်းများခိတ္တပိတ်လိုက်ရတဲ့ကဲ့သို့နိုင်ငံအနှံ့မတည်ငြိမ်မှုတွေစတင်လာခဲ့သည်။ကျမတို့မိသားစုမှာတော့မိမေကငွေကန်ဖြစ်ပြီးထူးဆန်းသောထိုငွေစက္ကူများကိုသဘောမကျဘူးဆိုကတခြားငွေစက္ကူများနဲ့လဲထားလေးရှိသဖြင့်ဆုံးရှုံးမှုမကြီးပါခဲ့။ကျမရထားခဲ့သောစာမူကအနေအချင်းနဲ့အဖွားဤငွေအချို့သာဆုံးရှုံးသွားခဲ့ရသည်။သို့တော့အိမ်တိုင်းလိုလိုမှအနည်းနဲ့အများဆုံးရှုံးခဲ့ကြကတချို့ဆိုလျင်ငွေကြေးပမာဏဆုံးရှုံးမှုကြီးမားလွန်းသဖြင့်စိတ်တော့ကဖြစ်ကနှလုံးထိပ်ပြီးစေးုံရောက်တေဆုံးရသည့်အထိဖြစ်ရသည်ကိုနောက်ဆုံးနှင့်စေးကျောင်းသူကျမလက်တွေ့မျက်မြင်ဖြစ်ခဲ့ရသည်ထိုစဉ်ကကျောင်းပိတ်ခိုက်မှာကျမအဖို့အနာဂတ်ကိုကြိုတင်မမှန်းဆနိုင်ခဲ့ပဲပကံကိုခရီးထွက်ဖို့စီစဉ်ပစ်ခဲ့သည်သို့တော့ခရီးထွက်ဖြစ်ရမှရန်ကုန်မြို့တော်ပြင်ပမြမအခြေအနေကိုပိုပြီးမြင်တွေ့ဆာနာဖြစ်ခဲ့သည်နိုင်ငံရေးအရာလှုပ်ရှားမှုမျိုးကိုမတွေးတက်ခဲ့တော့လဲနေ့စဉ်အမျှတလှုပ်လှုပ်ဖြစ်လာနေသောနိုင်ငံရေးအပြောင်းလဲကိုတတိထားမိစတော့ပြုတ်လာခဲ့သည်ဒုတိုင်ငယ်စဉ်ကတည်းကနေ့စဉ်မပြတ်ပြုတ်မြဲဖြစ်သောဖျားရှက်ခိုးခြင်းဖျားစာရွက်ခြင်းနှင့်ဖျားကုံသောပတိစိတ်ခြင်းတို့ဖြစ်သောဒီရင်ခုံဝယ်အပြောင်းလဲမှာအင်းငိမ့်မှုရအောင်ကြိုးစားရင်းနောက်နှစ်1988ခုနှစ်မှာစေပညာဘွဲ့ကိုကျမချစ်ရသောငယ်ကတည်းကအိမ်မက်ခဲ့ရသောရန်ကုန်ဝိဇ္ဇာတိတ်ပံတက္ကသိုလ်ဘွယ်နှင်းသဘင်ခမ်းမမှတက်ရောက်ယူနိုင်လေအောင်မည်ဟုအိမ်မက်မက်နေခဲ့ပါသေးသည်